ကော့တောင်းခရိုင်ခမောက်ကြီးမြို့မှာရှိတဲ့ကိုဗစ် -19 ရောဂါထိ ंछ ုံရင် facility quarantining center တခုမှာ facility quarantining ဝင်နေတဲ့သူတိောက်ရဲ့၃နဲ့အရွယ်ကလေးငယ်တိောက်ဟာလက်တန့်ဆေးရောက်တော့မိခဲ့တယ်လို့ကမ်တာဝန်ရှိသူကပြောပါရယ်။ဧပြီလ7ရက်နေ့ကမိခင်ဖြစ်သူလက်ဆေးဝို့စောင့်ထားတဲ့လက်တန့်ဆေးပြုတ်ကိုမိခင်မတိတဲ့အချိန်မှာကလေးငယ်ကဂျယ်ရီထင်ပြီးတော့တောက်တော့ခဲ့မိတာဖြစ်ပါရယ်။ လက်ရှိအချိန်မှာတော့ကလင်းငယ်အတွက်အထန် नीय မဆိုးရင်ရပဲကျမယေပြန်လဲကောင်းမွန်လာပြီလို့ကောတောင်းခင်စေအုံးကြီးကပြောပါရယ်အလားတူဖြစ်စဉ်မျိုးမဖြစ်ပွားစေဖို့ facility quarantine center တွေမှာကလေးပါရှိတဲ့မိခင်တွေအနေနဲ့အနေရဖြစ်ပေါ်စေနိုင်တဲ့ခနာကိုပြင်ပသုံးစ ేవ ၀တွေကိုကလေးသင်ငယ်တွေလက်လန်းမမီတဲ့နေရာတွေမှာထားဖို့ committee တာဝန်ရှိသူတွေနဲ့ကျမယေဝန်တန်းတွေကတတိပေးထားပါရယ်ရှင်